လက်စစ်တာဝါတိုင်းတွေဖျက်ဆီးခံနေရလို့ပြည်သူတွေရဲ့လူမှုရေးဘဝတွေမတိုးတက်တာဆိုပြီးစစ်ကောင်စီပြောပြန်အခုတိုင်းနယ်ပြည်နယ်အချို့မှာလျှက်စစ်တာဝါတိုင်းတွေဖျက်ဆီးခံနေရလို့ပြည်သူတွေရဲ့နိုင်ငံရေးလူမှုရေးဘဝတွေမတိုးတက်တာဆိုပြီးတော့စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်ထွန်းကပြောကြားလိုက်ပြန်ပါပြီ။ NUG, PDF နဲ့ EAO အဖွဲ့တွေကမိုင်းထောင်ဖောက်ခွဲတယ်၊အဝေးကနေပစ်ခတ်တယ်၊ drop bomb ချတယ်။အခု၃နှစ်အတွင်းလျှက်စစ်တာဝါတိုင်း82ခုအထိဖျက်ဆီးခဲ့တယ်၊ကြားပြည်နယ်အတွင်းပျက်စီးမှုကအများဆုံးဖြစ်ခဲ့တယ်လို့ဗိုလ်ချုပ်စော်မင်ထွန်းကပြောတာပါ။လက်စစ်ဆွမ်းအဖွံ့ဖြိုးတိုးတက်ရေးကိုနီလန်းပေါင်းစုံနဲ့အဓိကထားတိုက်ခိုက်နေတာကိုလည်းတွေ့ရပါတယ်။ပြည်သူလူထုရဲ့အသက်အိုးအိမ်စီးစိမ်ပြည်သူလူထုရဲ့လမ်းပန်းဆက်သွယ်မှုလုံခြုံချုံးမွေ့စေရေးအပြင်လက်စစ်ကဏ္ဍကိုလည်းဖျက်လို့ဖျက်ဆီးလုပ်နေတာတွေ့ရပါတယ်။အဲဒီလိုလှုပ်ဆောင်တဲ့အခါမှာ2021ခုနှစ်ဖေဖော်ဝါရီလ2ရက်နေ့ကနေ2023ခုနှစ်နိုဝင်ဘာလ16ရက်နေ့အထိလက်စစ်ဓာအားပေးလိုင်းတွေတာဝါတိုင်းတွေကိုမိုင်းထောင်ဖောက်ခွဲတာတွေလက်စစ်ဓာအားခွဲစက်ရုံတွေကိုအဝေးကနေပစ်ခတ်တာတွေ drop bomb ချတိုက်ခိုက်တာတွေဆောင်ရွက်ခဲ့ကြောင်းတွေ့ရပါတယ်လို့ဗိုလ်ချုပ်စော်မင်းထွန်းကပြောပါတယ်။လက်စစ်စွမ်းအားကဏ္ဍကိုဖျက်ဆီးတိုက်ခိုက်နေခြင်းကြောင့်နိုင်ငံရဲ့လူမှုစီးပွားရေးဘဝဖွံ့ဖြိုးတင်းတလောက်မတိုးတက်ဘဲနှောင့်နှေးနေရခြင်းဖြစ်တယ်ဆိုပြီးတော့သူကပြောပါသေးတယ်။ကျွန်တော်တို့နိုင်ငံရဲ့လက်စစ်စွမ်းအားကဏ္ဍဟာတနိုင်ငံလုံးလိုအပ်တဲ့အတိုင်းအတာထိပေးနိုင်တဲ့လုံလောက်မှုမရှိသေးပါဘူး။ဒီလိုမလုံလောက်တဲ့ကြားထဲကနေနီလန်းပေါင်းစုံနဲ့ဆောင်ရွက်နေတာဖြစ်ပါတယ်။ဒီလိုနီလန်းပေါင်းစုံနဲ့ဆောင်ရွက်နေတဲ့ကြားကအဖျက်လုပ်ငန်းတွေကြောင့်လက်စစ်တာအပိလိုင်းတွေပျက်စီးရတယ်လို့လက်စစ်တာအခွဲစက်ယုံတွေလည်းပျက်စီးခဲ့ရပြီးနိုင်ငံရဲ့လူမှုစီးပွားဘဝဟာတိုးတက်တင်းတလောက်မတိုးတက်ဖဲနဲ့နှောင့်နှေးနေတာကိုတွေ့ရမှာဖြစ်ပါတယ်ဆိုပြီးဗိုလ်ချုပ်စော်မင်းထွန်းကပြောပါတယ်။အခုစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူပြောကြားချက်ဟာကိုယ့်အပြစ်ကိုသူများကိုလက်ညှိုးထိုးလွှဲချနေတာဖြစ်တယ်လို့လည်းမြမအရေးလေးလာသူတွေကပြောပါတယ်။မြမအရေးလေးလာသူတူကတော့အခုပြည်ရင်းမှာဖြစ်နေတာတွေအကုန်လုံးက2021ခုနှစ်စစ်တပ်ကတိုင်းပြည်အာဏာသိမ်းလိုက်ပြီးတဲ့နောက်ဆက်တွဲပြဿနာတွေပဲလေ။အခုကုန်စည်နှုန်းတွေတက်တယ်73စီဈေးတက်တယ်စား3စီဈေးတက်တယ်ရွှေဈေးတက်တယ်ဒေါ်လာဈေးတက်တယ်အဲ့ဒါတွေအကုန်လုံးကစစ်တပ်အာဏာသိမ်းလို့ဖြစ်တာလीအခုပြောခဲ့တဲ့ဈေးနှုန်းတွေအကုန်လုံးကစစ်တပ်အာဏာမသိမ်းခင်ရက်သားဆိုးရလက်ထက်တုံးကမတက်ဘူးလीအဲ့ဒီစစ်ကောင်စီပြောရေးဆိုခွင့်ရှိသူဆိုသူကနိုင်ငံတော်အဆင့်ဆိုတဲ့နေရာမှာတာဝန်ယူပြီးပြောချင်တာပြောနေတာအတော်လေးရှက်ဖို့ကောင်းတယ်လို့မှတ်ချက်ပေးပါတယ်အဲ့လိုပဲအခုပြည်ရင်းမှာကုန်စည်နှုန်းတွေတက်နေတာကစီးပွားရေးလုပ်ငန်းရှင်တွေကြောင့်ဆိုပြီးတော့လဲစစ်ကောင်စီဥက္ကဋ္ဌဗိုလ်ချုပ်မှုကြီးမင်းအောင်လှိုင်ကပြောပါသေးတယ်တိုင်းပြည်မှာမငြိမ်မသက်ဖြစ်နေတယ်ဆိုတာတွေကလည်းအမေရိကန်အစိုးရကြောင့်ဆိုပြီးလဲပြောထားပါတယ်။ရန်ကုန်မြို့အခြေစိုက်စီးပွားရေးလုပ်ငန်းရှင်တူကတိုင်းပြည်မှာနိုင်ငံရေးနဲ့စီးပွားရေးကဒင်းကားပြားတစ်ခုရဲ့ကောင်းတဲ့ပန်းပဲ။ကြောချင်းကတ်နေတာနိုင်ငံရေးမကောင်းရင်စီးပွားရေးမကောင်းနိုင်ဘူး။နိုင်ငံရေးစနစ်ကောင်းမှစီးပွားရေးကောင်းတာအခုမြန်မာပြည်ရဲ့စီးပွားရေးကောင်းမကောင်းကိုလွန်ခဲ့တဲ့ရက်သားအစိုးရလက်ထက်၅နှစ်တာကာလနဲ့အခုအာဏာသိမ်းစစ်တပ်အုပ်ချုပ်နေတဲ့အချိန်နဲ့ရှင်ထိုးကြည့်လိုက်လေ။ကောင်းမကောင်းလူတိုင်းသိတယ်။အခုတိုင်းပြည်မှာနိုင်ငံရေးမကောင်းလို့စီးပွားရေးကမကောင်းမှုဖြစ်နေတာ။ကောင်းနေတဲ့နိုင်ငံရေးကိုစိုးအောင်လုပ်ထားတော့ဘယ်အရာမှမကောင်းဘူးလေလို့လက်ရှိတိုင်းပြည်ရဲ့စီးပွားရေးအခြေအနေအမှန်ကိုသုံးသပ်ပြောထားပါတယ်။အခုရပိုင်း KNU နဲ့ PDF အဖွဲ့တွေရဲ့ရန်ကုန်ကိုပေးပို့နေတဲ့သဘာဝတံငွေပိုက်လိုင်းကိုလည်းဖောက်ခွဲခံရမှုတွေကြောင့်ရန်ကုန်မြို့ကိုပေးပို့နေတဲ့လျှက်စစ်တပ်အား55မဂါဝက်ရော့ချသွားတယ်ဆိုပြီးစစ်ကောင်စီကပြောပါတယ်။ရန်ကုန်မြို့ကြောက်သားမြို့နယ်နေပြည်သူတူကအခုစစ်ကောင်စီပြောသလိုတာဝါတိုင်းတွေမဖောက်ခွဲခံရခြင်းတုန်းကတော့ရန်ကုန်ကမိမှန်လို့လားကြုံရင်မေးလိုက်ခြင်းနဲ့အခုတာဝါတိုင်းတွေဖောက်ခွဲခံရလို့ရန်ကုန်ကိုဓာအားပေးပို့တာရော့သွားတယ်ဆိုပြီးပြောလဲရန်ကုန်ကပြည်သူတွေကဂရုကိုမစိုက်တာရန်ကုန်မှာမိကလာခြင်းတဲ့အချိန်လာတယ်ပြက်ခြင်းတဲ့အချိန်ပြက်တယ်သူတို့လှုပ်ခြင်းသူတို့လှုပ်နေတာလေအခုစစ်တပ်အာဏာသိမ်းပြီးတဲ့2021ခုနှစ်ဖေဖော်ဝါရီ1ရက်နေ့နောက်ပိုင်းကစပြီးဒီနေ့ဒီအချိန်အထိရန်ကုန်မှာမိက24နာရီအပြည့်တရက်မှမလာဘူးအခုရန်ကုန်ကပြည်သူတွေကမိပြက်မိလာကိုအာရုံမလာတော့ဘူးအခုရှမ်းမြောက်ကတစ်တုံညာနှစ်ခွန်စစ်စင်ရေးကြီးရန်ကုန်ကိုလာရင်ပူပေါင်းဖို့အာရုံရနေတဲ့ပြည်သူတွေပဲရှိတော့တယ်လို့လက်ရှိရန်ကုန်မြို့ပြည်သူတွေရဲ့အနေအထားကိုသုံးသပ်ပြောပါတယ်။အခုလိုမျိုးစစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူရဲ့ပြောကြားချက်တွေကမြမစကပုံတဲကစင်သေးကိုစိတ်တရေနဲ့ဖုံးဖို့စူးစမ်းနေတာပဲဖြစ်ပြီးသူပြောသမျှဘသူကမှအယုံကြည်မရှိဘူးလို့လည်းပြည်သူတွေကပြောဆိုနေကြပါတယ်။ရန်ကုန်မြို့နေပညာတတ်အတိုင်းဝိုင်းတဲကအင်ရှင်မတူကတော့ကွေးစော်မဲလုံးပြောတာတွေကရည်ရတယ်သူပြောရင်ကျမတို့ကတော့ပြောင်းမြန်ပဲမှတ်လိုက်တာပဲလို့စစ်ကောင်စီရဲ့ပြောရေးဆိုခွင့်ရှိသူဗိုလ်ချုပ်စော်မင်းထွန်းအပေါ်မှတ်ချက်ပေးထားတာပါအခုဗိုလ်ချုပ်စော်မင်းထွန်းရဲ့ပြောကြားချက်အပေါ်ကိုဘယ်လိုမြင်ပါသလဲမှတ်ချက်လေးပေးသွားပါဦးနော်